ဆရာဒီနေ့ကြည့်အောင်ဒီနေ့ကျတော့ဆရာဘာသုံးပါလဲဆိုလို့ရှိရင်ITA အသုံးကိုဆရာတရားတင်ပေးမယ်နော် ITA တက်ပတ်သက်ပြီးတော့သုံးလို့ရမယ်အသုံးတွေကိုဆရာတို့ကတရားတင်ပေးရမယ်တရားကြည့်အောင်နော်ဆရာတို့ ITA ကိုမဖြစ်မနေသုံးရမယ့်အခြေအနေ၄ရက်ရှိတယ်မဖြစ်မနေသုံးရမယ့်အခြေအနေ၄ရက်ရှိတယ်၄ရက်နော်အဲ့ဒါဘာတွေလဲလို့ဆိုလို့ရှိရင်ဆရာတို့ဒီမှာဖတ်လိုက်မယ် time weather distance situation နော် time weather distance situation အဲ့တော့ time ဆိုတာအချိန်ပေါ့အချိန်ကြီးအဲ့တော့အချိန်ကြီးအကြောင်းကိုကျွန်တော်ပြောတော့မယ်ဆိုလို့ရှိရင် ITA ကိုသုံးပြီးပြောမယ်မေးခွန်းမေးရင်လည်း it နဲ့မေးရမှာဖြစ်တယ်လို့ပြန်ဖြေတဲ့အခါကျတဲ့အခါလဲဆိုတော့ ITA ကိုသုံးပြီးတော့ဖြေရမယ်နော်အဲ့တော့မေးခွန်းမေးတဲ့အချိန်မှာဘယ်လိုမျိုး ITA ကိုသုံးပြီးပြီးမလဲပေါ့ဘယ်အချိန်ရှိပြီလဲအခုဘယ်အချိန်ရှိပြီလဲဆိုတော့ကျွန်တော်မေးချင်ရင် what time is it now ဘယ်လိုမျိုးလဲ what time is it now ယခုဘယ်အချိန်ရှိပြီလဲလို့ကျွန်တော်ကဒီလိုမေးလိုက်တာပေါ့ဒါဆိုဒီမှာကျွန်တော် ITA ကိုဒီ subject အဖြစ်နဲ့သုံးပြီးတော့မှမေးလိုက်တယ်နော် what time is it now ယခုဘယ်အချိန်ရှိပြီလဲလို့ကျွန်တော်မေးလိုက်တယ်ဒါဆိုကိုယ်အဲ့လိုလာမေးတဲ့အချိန်မှာကိုကပြန်ဖြေမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီ subject ဖြစ်တဲ့ ITA ကိုပြန်သုံးပြီးတော့ပဲကျွန်တော်ဖြေရမှာအဲ့ဆိုရင် it is 4 o'clock နော် it's 4 o'clock now ထည့်လိုက်ရအောင်နော်မထည့်လိုက်ရအောင်it's 4 o'clock now ယခုနာရီရှိပါပြီလေ4နာရီဒီမှာ3နာရီဆိုရင် it is 3 o'clock now 2နာရီဆိုရင် it is 2 o'clock now ရပါလားအဲ့ဆိုအဲ့လိုမျိုးကျွန်တော်ကဘယ်အချိန်ရှိပြီလဲလို့မေးတာပေါ့နော်နောက်တစ်ခုအဲ့လို what time is it now ဟုတ်ပြီနော်အဲ့လိုဒါဘယ်အချိန်ရှိပြီလဲလို့မေးလိုက်တာနော်ဘယ်လောက်ကြာပြီလဲဆိုတော့ကြာချိန်မေးကြည့်အောင်ဘယ်လောက်ကြာတယ်လဲဆိုတော့မေးရင်ပြဘယ်လိုမေးမလဲဆိုတော့ကျွန်တော်ဒီမှာရေးလိုက်မယ်နော် how long နဲ့မေးမယ်ဘယ်လိုမေးမလဲ how long does it take ပြောကြဘယ်လိုမေးမလဲ how long does it take ဘယ်လောက်ကြာလဲပေါ့နောက်ကကြာမဲ့ဘာအကြောင်းအရာတွေပါအောင်ပါပေါ့နော်ဥပမာ how long does it take to go to ပဲခူးကိုသွားဖို့ဘယ်လောက်ကြာမလဲ how long does it take to go to ရန်ကုန်သွားဖို့ဘယ်လောက်ကြာမလဲနောက်က from ပြည်ကနေပေါ့နော်from ပြည် to ရန်ကုန်ပြည်မှရန်ကုန်သွားဖို့ဘယ်လောက်ကြာမလဲအဲ့လိုကြာချိန်ကိုမေးရင်ကြတော့ကျွန်တော်က how long does it take အခုဆရာကြီးကပြောသွားချင်တာက ITA ကိုသုံးမဲ့အသုံးကိုပြောချင်တာဘာကိုပြောချင်တာလဲ ITA ကိုသုံးမဲ့အဲ့ဒါ how long နဲ့ကြာချိန်ကိုမေးတယ် does it take နဲ့မေးတယ်ပေါ့နော်ဘယ်လောက်ကြာလဲဆိုတော့ဒီမှာ does နဲ့မေးကြတော့subject ကိုပြန်ခေါ်ရကြမှာကျွန်တော် ITA နဲ့ပဲပြန်ကြည့်မယ် does နဲ့သုံးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီက take ကိုပါမယ်ပဲ S နဲ့ပါမယ်အဲ့တော့ it takes ထားပါတော့3 o'clock to go to ပဲခူးပေါ့နော်ကြာပြီဆိုလိုက်ပါပေါ့အဲ့တော့ပဲခူးသွားဖို့အတွက်ပဲခူးသွားဖို့ရန်ဒီမှာဆိုကျွန်တော်to go to ပဲခူးဆိုတော့ reason above နေရာမှာသုံးလို့ဖို့ရန်နဲ့ပြင်ရမှာဟုတ်တယ်နော်အဲ့တော့ to go to ပဲခူးဆိုတော့ပဲခူးသွားဖို့ရန်ဘယ်နာရီကြာလဲ3နာရီကြာတယ်ဒါဆိုရင် it ကိုသုံးပြီးတော့မှကျွန်တော် IT it ကိုသုံးပြီးတော့မှကြာချိန်တွေကိုပြောရမယ်မေးရင်လည်းနော် IT it နဲ့သုံးပြီးတော့မေးလို့ဖြေတဲ့အခါကျလို့ရှိရင်လည်း IT it ကိုသုံးပြီးတော့မေးတာလည်းဖြေတာအဲ့တော့နှစ်ခုရှိမယ်နော် time နဲ့ပတ်သက်လို့ပြောတဲ့အခါမှာ what time is it now အခုဘယ်ချိန်ရှိပြီလဲလို့မေးရင်လည်း IT it နဲ့သုံးတယ်နောက်က how long does it take အခုဘယ်လောက်ကြာလဲလို့မေးရအခါမှာ how long does it take to go to Yangon how long does it take to reach this boat how long does it take to arrive this bed ပေါ့နော်အဲ့လိုမျိုးအမျိုးမျိုးနောက်ကအကြောင်းအရာတွေမေးလို့ရတယ်အဲ့လိုမေးမယ်ဆိုရင်ကျွန်တော်က IT ကိုသုံးပြီးမေးမယ်ဒါဆို time နဲ့ပတ်သက်လို့ရမလားရပါနော်နောက်တစ်ခုကကျတော့ကျွန်တော် weather ဆိုတော့ကျွန်တော်ရာသီဥတု weather တော့ဗာလဲလေရာသီဥတုတွေအကြောင်းကိုပြောချင်ရင်လည်းဆရာတို့နော် IT ကိုသုံးပြီးပြောပါမယ်အဲ့တော့ရာသီဥတုတွေအကြောင်းလို့ပြောတဲ့အခါမှာဒါဆရာတို့နေ့စဉ်ပြောနေရပဲ it is sunny it is cloudy it is windy ဟုတ်တယ်နော်ဒီလိုပြောတာပေါ့ဥပမာအဲ့ဒါတော့ဆရာတို့က simple ဖြစ်တယ်ဆိုတော့ဒီလိုပဲဆရာရေးပြလိုက်မယ် it is sunny နေသားတယ်မိုးအုံတယ်တိတ်ထူတယ် cloudy ဟဲ့လားနောက်ကလေတိုက်တယ်လူမျိုးတွေအရာတွေကိုဆရာတို့ရာသီဥတုနဲ့ပတ်သက်တာတွေကို IT နဲ့သုံးပြီးတော့မှပြောမယ်တစ်ချက်ရှိပါပြီရမယ်နော်ပထမတစ်ချက်က time ဒုတိယချက်က weather နောက်တစ်ခုက distance ကိုဆရာဒီညမှာအကွာအဝေးလို့ပြောမယ် distance ပါလေအကွာအဝေးအဲ့တော့အကွာအဝေးဆိုတဲ့နေရာမှာဆရာတို့ကနော် it is 2 mile it is 3 mile ဟဲ့လား from မြို့တစ် to downtown မြို့တစ်ကနေမြို့ထဲကို3မိုင်လောက်ဝေးတယ်ဟုတ်တယ်နော်အဲ့ဆိုလို့ရှိရင်ဘယ်လောက်ဝေးလဲဆိုတော့ distance အကွာအဝေးကိုမေးရင်ကြတော့ဆိုတော့ how far နဲ့မေးတယ်ဘယ်လိုမျိုးလဲ how far how far is it နော် how far is it from ပြည် to ရန်ကုန်အဲ့လိုလေးနေမယ်ပေါ့နော်
how far is it from here to Yangon ပြည်မရန်ကုန်တို့ how far is it ဘယ်လောက်ဝေးလဲเนาะပြည်မရန်ကုန်တို့ဘယ်လောက်ဝေးလဲနောက်တစ်ခုရှိဆရာတို့ကပြည်ကနေရန်ကုန်မိုင်200ဝေးတယ်ဆိုပါစို့အဲဆို it is 200 miles 200 miles from here to Yangon from here to Yangon ဒီလိုလေးဖြည့်ပေးရမယ်ရမလားဒါဆိုကျွန်တော်တို့ကအကွာဝေးကိုပြောတဲ့အခါမှာ ITA ကိုသုံးပြီးတော့မှမိကုန်းမေးတာဖြစ်တယ်လို့ ITA ကိုသုံးပြီးတော့လည်းပြန်ဖြည့်ပေးရတယ်ရမလားဒါပေမဲ့လို့ရှိရင်ဒီမှာအကွာဝေးရမယ်နော်နောက်တစ်ခုက situation ဆိုတဲ့ဟာကျတော့သူကဆရာကအခြေအနေလို့မပြောတော့ပါဘူးသူဘယ်လိုပြောမလဲဆိုတော့မြန်မာလိုတွေးမယ်နော်မြန်မာလိုတွေးမယ်အင်္ဂလိပ်လိုရေးမယ်နော်မြန်မာလိုတွေးမယ်အင်္ဂလိပ်လိုရေးမယ်သူမှ subject မပါဘူးမပါဘူးလေ subject မပါဘူးအဲ့တော့ဘယ်လိုအခြေအနေမျိုးလဲဆိုတော့ဥပမာတရားစားရင်ချိုလားချိုတယ်အဲ့ဒါဆိုရင် it is sweet to eat sugar it is sweet to eat sugar ဒီလိုချင်းမျိုးတွေပေါ့နော်ဒီမှာဆို subject မပါဘူး subject ကအတိအကျမရှိဘူးအဲ့လိုပြောတာနော် subject ကအတိအကျမရှိဘူးတရားစားရင်ချိုလားချိုတယ်အဲ့တော့ it is sweet to eat sugar အဲ့တော့တရားစားရင်ချိုတယ်နောက်လို့ရှိရင်ကျွန်တော်တို့အဲ့ဒါမြန်မာလိုရေးမယ်အင်္ဂလိပ်လိုရေးမယ် subject မပါတဲ့အခြေအနေဒါတို့ရေးပါလို့ရှိရင်ကျွန်တော်တို့ရေးမယ်ဥပမာ it is difficult ဟလာ to calculate ဒါကတွက်ဖို့အတွက်ခက်တယ်နော်it is easy to calculate ဒါတွက်ဖို့အတွက်လွယ်တယ်အဲ့လိုလွယ်တယ်ခက်တယ်နော်အခြေအနေအတိအကျမရှိတဲ့ subject အခြေအနေအတိအကျမရှိတဲ့အခြေအနေမျိုးမှာလည်း IGA ကိုသုံးတယ်ဒါပေမဲ့ဒီ situation pattern ဆိုပြီးတော့နောက်တစ်ခုရှိသေးတယ်ဒီ situation pattern ကနောက်တစ်ခုကလည်းလို့က subject ပါလာပြီဘာပါလာပြီလဲ subject ပါလာပြီ subject ပါလာပြီဆိုလို့ရှိရင်ကျွန်တော်နောက်တစ် situation pattern ကတက်ရှိဆိုရင်ဆရာကဒီရှိရ subject ကတက်ရှိဆိုရင် file နဲ့တွဲမယ်ရှိရ subject ကတက်ရှိဆိုဘာနဲ့တွဲမလဲ file နဲ့ပြောရမယ် file နဲ့တွဲမယ်ရှိရ subject ကတတ်မဲ့ဆိုရင် make နဲ့တွဲမယ်ရှိရ subject ကဘာဆိုရင်လဲ တတ်မဲ့ဆိုရင် make နဲ့တွဲမယ်နော် make နဲ့တွဲမယ်နောက်တစ်ခုကအလဲမှာ ITH ရှိမယ်လွယ်ရင် easy အဲ့တော့လွယ်ရင် easy ခက်ရင် difficult လွယ်ရင် easy ခက်ရင် difficult နောက်ကတော့ကိုကဘာလို့ထင်လဲဆိုရင် 2 black by 1နဲ့သွားမှာ2 black by 1နဲ့သွားမှာအဲ့ဆိုကျွန်တော်က situation pattern ဖြစ်ကြောင်းဘယ်လိုချင်းကပ်မလဲဆိုတော့ it နဲ့ to နဲ့ကိုတွဲပြီးသုံးထားတယ်ဆိုရင်ဒါ situation pattern ဘာနဲ့တွဲပြီးသုံးထားရလဲ it နဲ့ ITH နဲ့ to နဲ့ကိုတွဲပြီးသုံးထားတယ်ဆိုရင်ဒါ situation pattern အဲ့တော့ကျွန်တော်ဒီမှာဥပမာစာကြောင်းလေးပြောပြကြအောင်နော်ကျွန်တော်အတွက်တော့ဒီစာအုပ်ကိုဖတ်ဖို့အတွက်လွယ်တယ်ဒါဆိုရင်I find it easy to read this book read this book ဒီမှာ I ရဲ့ degree ကကဝန်းဖြစ်ရအောင်နော်ကဝန်းplural ဖြစ်ရမှာပေါ့နော်တနည်းအားဖြင့် verb infinitive ဖြစ်ရအောင်နော်to read this book ဒီစာအုပ်ကိုဖတ်ဖို့အတွက်ကျွန်တော်တို့တွေ့ရတယ်ဟုတ်ပြီသူ့အတွက်တော့ Nissan car တွေကိုမောင်းဖို့အတွက်ခက်မယ်ပေါ့နော်Nissan car မောင်းရတာခက်တယ်သူ့အတွက်အဲ့လိုပြောပါပေါ့နော်သူ့အတွက် Nissan car မောင်းရတာခက်တယ်အဲ့တော့Nissan car make it difficult to drive for him သူ့အတွက်တော့ဟုတ်လားအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဘာဖြစ်လို့ make နဲ့တွဲလဲဆိုတော့ Nissan car ဒီတတ်မဲ့ ကို make နဲ့တွဲတာခက်တယ်ဆိုတော့ဘာလဲလဲ difficult ဒါပြောကြည့်ပါဦး Nissan car make it difficult to drive for him ရမလားအဲ့လိုရှိရင်သူမအတွက်တော့เนาะ iPhone သုံးရတာလွယ်တယ်ဘယ်လိုပြောမလဲ She finds it easy to use iPhone ဟုတ်ပြီเนาะဟုတ်ပြီနောက်တစ်ခုကဒီအင်ကြီးကเนาะဒီအင်ကြီးကဝတ်ဖို့ခက်တယ်ဒါဆိုရင်This shirt make it difficult to wear this to wear ဘာလဲပါလဲto wear ဆိုဝတ်စင်ဖို့ဒါလူကြီးရ wear ဆိုဝတ်စင်လားရမလားအဲ့လိုရှိရင်တက်ရှိတွေကိုဘာနဲ့တွဲလဲ file နဲ့တွဲတယ်လွယ်ရင် easy kind difficult နော်တက်မဲ့တွေဘာနဲ့တွဲလဲ make နဲ့တွဲတယ်လွယ်ရင် easy kind difficult နောက်ကဘာလိုက်တော့ to black by 1ဒါဆို situation pattern တွေနောက်ဘာနဲ့ချိန်ကြတော့IGA နဲ့ to နဲ့ if နဲ့ to နဲ့တွဲသုံးထားရင်ဒါ situation pattern ရပါလားရပါတော့လို့ရှိရင်ကျွန်တော်ဒီနေ့ပြောသွားတာက IGA နဲ့ပတ်သက်ပြီးပြောတာ IGA ကိုမဖြစ်မနေသွားမယ့်ချိန်တွေလည်းရှိတယ်၄ခုဘာလဲပြောကြည့်ပါဦး time where is that situation time နဲ့ပတ်သက်လို့မေးဖို့မေးလို့ရတာမရှိတော့နှစ်ခု what time is it now ယခုပြောချိန်ရှိပြီလေ what time is it အခုပြောချိန်ရှိတယ်လို့မေးလိုက်ရင်ကျွန်တော်က it is 4 o'clock now အခု4နာရီရှိပြီ it is 3 o'clock now it is 3နာရီရှိပြီဟုတ်တယ်နော်အဲ့လိုပြောလို့ရနောက်ကကြာချိန်ကိုမေးပါဆိုရင် how long does it take how long does it take ဘယ်လောက်ကြာလဲနောက်ကဘာလုပ်ဖို့ဆိုတဲ့အကြောင်းအရာထပ်လာမှာပေါ့နော်အဲ့ဒါကျွန်တော်က it takes 3 o'clock to go to Bago ဆရာတို့ကအဖြေမှာကျတော့
feel ပြီးတော့3နာရီကြာမယ် to go to ဘကိုသွားဖို့ရန်3နာရီကြာမယ်ဟုတ်တယ်နော်ဒီမှာကျွန်တော် dash နဲ့မှာမဟုတ်ဘူးเนาะဘယ်လောက်ကြာခဲ့တယ်လို့မင်း dig လို့ကောင်းတယ်တွဲပြီးမှတယ်မေးလို့ရတယ်เนาะဒါဒီမှာတော့ change မိလို့ရတာပေါ့နောက်တစ်ခုကကျွန်တော်ကယာလီဥတွေက it is sunny it is windy it is cloudy ဟုတ်တော့ဒီလိုမျိုးပြောလို့ရတယ်နောက်တစ်ခုကအကွာဝေးကိုမေးလို့မြည်ရတဲ့တင်ကဘာနဲ့ပြီးပါလဲ how far is it from ဖြေto ရန်ကုန်ပြေမရန်ကုန်ဘယ်လောက်ဝေးလဲဒါဆိုဆက်လို့ပြောနေပြီလေ it is 200 miles from here to Yangon ပြေမရန်ကုန်တို့မိုင်200ဝေးတယ်ဘယ်လိုမျိုးပြောလို့ရတယ်နောက်တစ်ခုက situation နောက်တစ်ခုကမြန်မာလိုတွေးမယ်အင်္ဂလိပ်လိုရေးမယ် subject မပါတဲ့ဟာတွေအဲ့ဒါဆိုလို့ရှိရင်ကျွန်တော်က it is sweet to eat sugar ဟုတ်တယ်နော်နောက်ကဒီသူနဲ့တွေ့ဖို့ခက်တယ်ကွာအဲ့ဒါဆို it is difficult to meet him သူ့ကိုတွေ့ဖို့ကြာခက်တယ်အဲ့ဒါပြောတာနော်နောက်က I wish you ကိုခက်တယ် for me ငါအတွက်ဆိုရင် it is difficult to do ဒီနေ့ကတော့ပါလေ to do the laundry for me ငါအတွက်တော့ I wish you ကိုခက်တယ်အဲ့လိုမျိုးနော်လွယ်တယ်ခက်တယ်ဘာလို့ကိုညာလို့ဒီလို subject အတိအကျမပါဘူးဆိုရင် ITF ကိုသုံးပြီးကျွန်တော်ပြောရတယ်ပြောလို့ရတယ်အခုကတော့ subject ပါတဲ့အချိန်ဒီမှာဆိုရင်တော့ subject အရှိဆိုပါတဲ့ရှိတယ်ဒီမှာ ITF လွယ်ရင် easy ခက်ရင် difficult ဒီလက်တော့ဒီ pattern လေးကိုသုံးပြီး situation pattern လေးကိုသုံးပြီးတော့မှပြောလို့ရတဲ့ရေးလို့ရတဲ့စာကြောင်းတွေအများကြီးပဲဟုတ်ပြီနော်ဒါလို့ရှိရင်ဒီ ITF နဲ့ဒီ situation pattern အောက်ဆုံးဟာပဲကျွန်တော်ရေးမယ်ပေါ့နော် standard ဒီဆောက်ပြပါဆက်ဆိုလာပြရမယ်နော်